တရက်တော့မြတ်စွာဘုရားစီရောက်လာတယ်မြတ်စွာဘုရားစီရောက်လာတယ်ဘုရားရှိတာနဲ့သူဝင်လာပြီးတော့ဘုရားကိုလာကြော့ပြီးတော့မေးတယ်တပည့်တော်တို့ဆတ်ဆရာလောကသတ္တပင်လောကမှာတဲ့ဆရာကြီးတွေပြောခဲ့တဲ့စကားရှိတယ်တဲ့အခုလိုလူထုကိုဖြေဖြော်ရင်းနဲ့သိပဲဆိုလို့ရှိရင်တဲ့ပဟာသဆိုတဲ့နတ်ပြည်ပျော်မြူးနေရတဲ့နတ်ပြည်ကိုရောက်တယ်လို့ဒီလိုဆိုပါတယ်တဲ့အရှင်ဘုရားရောဘယ်လိုပြောချင်မှာတော့မေးတာနော်အဲ့ဒါတော့ဖယ်ထားလိုက်နှုတ်ဖို့ဆိုသတ္တမတွေကကြိုက်မှာမဟုတ်နော်မြတ်စွာဘုရားရဲ့အဖြေလေးကိုပြောပြနော်မြတ်စွာဘုရားကဘာလို့ဆိုမမေးနဲ့တဲ့ငါဒီမေကုံငါမမေးနဲ့ဆိုတော့မဟုတ်ပါဘူးဘုရားတဲ့တပည့်တော့သိကျင်လို့မေးတာပါရှင်ဘုရားအမိန့်ရှိပါဘုရားဟိုမမေးပါနဲ့တဲ့ဒီမေကုံငါမမေးနဲ့ဆိုနှစ်ခါသုံးခါတားမရအောင်ဖြေဖို့ပဲတင်းမေးနေတော့မြတ်စွာဘုရားအေးအဲ့ဒါဆိုလို့ရှိရင်တော့ငါပြောရတော့မှာပေါ့မင်းကသိပြီးတော့မေးချင်နေတော့ဖြေရမှာလူတွေဆိုတာတဲ့ငကိုယ်တည်းကတွေ့တာမှုတွေတတ်မဲ့မှုတွေမုန်းတိမှုတွေတွေ့ဝေမှုတွေအလွန်များတယ်လူဆိုတာရာဂဒေါသမောဟဆိုအလွန်များတယ်ဇက်ခုံပေါ်ကနေကပြဖြေဖြော်တဲ့အခါမှာဘာဖြစ်လဲဆိုကြည့်တဲ့လူတွေကမျက်နှာလေးမော့ပါးစပ်လေးဟပြီးတော့နော်ပါးစပ်လေးဟပြီးတော့ကြည့်မင်းသားမင်းသမီးလှလှလေးမြင်သဘောကျဘာဖြစ်ရာဂဖြစ်နော်နှိမ့်ဆက်ခံတွေးလို့ရှိရင်ဒေါသဖြစ်ဆေးလိပ်တို့နဲ့ပေါက်ခဲနဲ့ပေါက်ဒေါသတွေဖြစ်စက်ထဲကတယုတ်ဆောင်နေတာကိုဟုတ်ကောင်ထင်ပြီးတော့လေမျက်ရည်ကျလို့ကျနေဆိုမောဟတွေဖြစ်တာဟုတ်တယ်မို့ဇာထဲမှာရိုက်နေတာဟိုလူကသူ့တင်မသူဖြန့်ကနေလုံးလိုက်တာဟိုကောင်ရိုက်တယ်မှတ်ပြီဟိုကလည်းငိုလိုက်တာမပြောနဲ့တရုပ်ဆောင်နေတာလေအဟုံးငိုတာမဟုတ်ဘူးတချို့ကြတော့မျက်ရည်မထွက်တော့ပယုတ်စီဆောင်ထားရတယ်လို့ပြောတယ်ပယုတ်စီနဲ့မျက်လုံးပွင့်လိုက်တဲ့အခါကျတော့စပ်ပြီးတော့အဲ့ဒီမှာမျက်ရည်တွေထွက်လာချိုလည်းတော်လေးချင်းရမှာသိတော့လွယ်ဘူးနော်အဲ့ဒီလိုမြတ်စွာဘုရားကလူတွေဆိုတာတဲ့ငကောကမှရာဂဒေါသမောဟတွေများနေတဲ့လူတွေကိုမင်းတို့ကရာဂဒေါသများအောင်လှုပ်တာဖြစ်သည့်အတွက်ကြောင့်တဲ့